လာမယ့်ဇူလိုင်လ31ရက်နေ့မှာ2000တန်ငွေစက်ခုကိုအထိမ်းအမှတ်အနေနဲ့ထုတ်ဝေမယ်လို့ဘဟုဘဏ်ကသတင်းထုတ်ပြန်ပြီးတဲ့နောက်ပြည်တွင်းမှာကုန်စည်နှုန်းတွေမြင့်တက်သွားတာနဲ့အယောင်ဝယ်တွေယာယီရပ်နားသွားတာတွေဖြစ်ပွားခဲ့တယ်လို့သိရပါတယ်။2000တန်ငွေစက်ခုထုတ်ဝေမှုနဲ့ပတ်သက်ပြီးမြန်မာကျောင်းငွေဖုံးပွားမှုဖြစ်ပေါ်လာနိုင်တယ်လို့ပြောဆိုမှုတွေရှိနေပြီးအဲ့ဒီအခြေအနေတွေကိုအဖွဲ့ကောင်းယူပြီးကုန်စည်နှုန်းကစားသူတွေရှိတဲ့အတွက်နိုင်ငံတော်သတင်းထုတ်ပြန်ရေးအဖွဲ့အနေနဲ့ငွေကြေးဖုံးပွားမှုမဖြစ်စေဖို့အတွက်2000တန်ငွေစက်ခုကိုအကန့်အသတ်နဲ့ပဲထုတ်ဝေသွားမယ်အကြောင်းကိုတိကျစွာထုတ်ပြန်ပြောဆိုဖို့လွတ်တယ်လို့စီးပွားရေးလေ့လာသုံးသပ်သူဦးသက်စောကCNI ဒရင်ထဏာကိုပြောပါတယ်။ဒါဆိုတော့ဒရင်ထုတ်ပြန်ဖွယ်ရလေတေချာထုတ်ပြန်မှုလို့ရဲ့ဒီကိစ္စကတော့ဒီဒီမဟုတ်လူတွေကတော့ဒီငွေကြေးဖောက်မှောက်မှုဖြစ်လာမယ်ဆိုပြီးတော့ပြည်များမှာဒါကျွန်တော်ပုံမှန်ထုတ်ဝေတိုင်းနဲ့ထုတ်နေတာကဘာမှငွေကြေးဖောက်မှောက်မှုလည်းမရှိပါဘူးဆိုတာကိုဒီကငွေတွေကဖောက်လို့ရလို့ရမှာလीမလုပ်ဘဲနဲ့ငွေကြေးထုတ်ဝေမှုဆိုလို့လူတွေကအကုန်စတယ်တော်တော်ကြီးတော့တပ်ပြက်နေကြတယ်။အဲ့ဒါတော့ငါတို့ message ကြည့်နေတာကတော့ကျင်းလာတော့ဒီပုံမှန်ထုတ်တာပေါ့နော်ငွေပြေးထုတ်တာတော့ငါပြောနေလေနော်သူကပြောတာသူလည်းပြောတာပါလေထိမ့်မှန်နေအကန့်အသတ်နဲ့ထုတ်ဝဲဆိုပြီးပြောတယ်လीနော်ဆိုတော့ဒါဘာမှသူကြောက်ကြောက်ရှိနေတယ်ဒီပြေပုံမှန်ပဲလှုပ်ဆောင်မှုတော့လိုရမယ်လို့အဲဝဲရည်ကြီးကြီးတာပေါ့နော်အတောက်လမ်းနဲ့သွားနေရတဲ့အခါကျအလကားကြီးဟို၆နေရလीနော်ဟိုဒီကမှလောဝဒီမှာဒီ၆တော့ဓာကြီးတော့မဖြစ်ဘူးဒီနေ့ကျတော့ဘာလို့ဒရင်မှန်နေရခြင်းလဲတော့ဘာလို့ဒီလိုကြည့်ရုပ်တယ်ဆိုတာလေဘူကန်ဒီချိန်ကုန်ပြီးတော့အကန့်နဲ့ထုတ်တာလေတော့ဘာမှသူကြောက်ကြကြဘူးဒါကဒီကန့်တဲ့လူပဲဆိုရတာဒီတိုင်းတာတခုပြောတာလေအမှန်ပါကလူတွေမထွက်တာလေတပေါင်းတာကိုရိုက်ထုတ်နေလေကြွသိပါရဲ့ဥပမာပြဟုတ်တယ်မလားအဲ့တော့အဲ့ကြတော့ဘုံမပြောပဲလေသူတမ2000နဲ့ထွက်လာတော့မှအာငွေကြီးဖောက်ပေါင်းကြည့်တယ်ဆိုတာဒါကကြာဘူကောင်ကစီးလို့ရလို့တော့လုံးဝမဟုတ်ဘူးသူရဲ့ငွေကြီးကန်းကတည်းကနေထွက်လာတယ်နိုင်ငံတကာကအင်ဖလက်ရှင်းဆိုတာသူတွက်ထားပြီးလားရှိရဲ့တွက်ရမယ်ဆိုင်လုံးကြီးအဲ့တော့လည်းအလုံးလုံးတာလေနှလုံးသားငွေဆက်ခုအစ်စ်ကိုနေပြီးတော့မှတည်ထားတဲ့မာရဝိစရရောက်သွားတော့ပြီးစီးတဲ့အထိတ်မှန်အပြင်စင်ပြူတော်မွေးဖွားတာတစ်နှစ်ပြည့်အထိတ်မှန်နေနဲ့ထောက်ဝေတာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အကန့်အသတ်နဲ့ထောက်ဝေမယ်ဆိုရင်ငွေကြေးဖုံးပွားမှုမရှိနိုင်ပေမဲ့လည်းနောက်ထပ်ထောက်မဲ့ငွေဆက်ခုတွေမှာ2000တန်ကိုထပ်မံထောက်ဝေလာမယ်ဆိုရင်ငွေကြေးဖုံးပွားမှုဖြစ်ပေါ်လာမှာဖြစ်တဲ့အတွက်စောင့်ကြည့်ရမှာဖြစ်တယ်လို့နိုင်ငံရေးလှစ်လာသုံးသက်သူဦးရဲထွန်းက CNI ဒရင်ထဏာကိုပြောပါတယ်။စောင့်ကြည့်အောင်ပါဗျာ။သူတို့ကအထိတ်မှန်ဖြစ်နေထောက်တာနည်းနည်းပါးပါးတဲ့ဆိုရင်တော့လက်ရှိဒီဖောင်းပွားမှုကိုတရားမှုရှိနိုင်ပြီပေါ့နော်အဲဆိုတော့အခုဖောင်းပွားနေတဲ့နောက်တိုင်းပဲသိပြီးတော့ညီများဒီဓာတ်တောင်းပို့သွားတာမျိုးဖြစ်နိုင်ပြီပေါ့သို့တော်အဲ့လိုမဟုတ်ဘဲနဲ့အဲဒီနောက်ထုတ်တဲ့အစ်စ်တွေမှာဒီ2000နာရီတွေပို့ထုတ်လာတယ်အဲဆိုတော့ဆိုရင်တော့အဲဒါကမဟုတ်ချပဲဒီနေဖောင်းပွားမှုပိုဖြစ်နေမှာပေါ့နော်ဘာလို့ပိုဖြစ်နေမှာလို့ပြောရလဲဆိုတော့ဖြစ်နေဖြစ်နေတာမျိုးဘာမှမဟုတ်ဘူးကအာဒီတော့2021ဖေဖော်ဝါရီလနောက်ပိုင်းမှာတော့လျှောက်ဒီမှာဖောင်းပွားမှုဖြစ်နေတာတံပိုးလေးကြာနေတာပေါ့နော်ဆိုတော့အဲ့ဒါကိုပို့ပြီးတော့အချိန်သုံးသွားနေမှာပေါ့ဒီလိုအကန့်အသတ်ဒီနည်းနည်းနဲ့ထောက်တာမဟုတ်ဘူးဆိုရင်ပေါ့ဒါပြင်ငွေဆက်ခု2000တန်အစ်စ်ထောက်ဝေပေမဲ့လက်ရှိသုံးဆွဲနေတဲ့ငွေဆက်ခုတွေကိုတရားဝင်သုံးဆွဲငွေအဖြစ်ဆက်လက်သုံးဆွဲလို့ရနေမှာဖြစ်ကြောင်း2000တန်ငွေဆက်ခုကိုအရင်အတွက်အကန့်အသတ်နဲ့ထောက်ဝေတာကအောင်းနှံငွေဆက်ခုတွေကိုလဲလှယ်ဖို့ဖြစ်တယ်လို့သိရပါတယ်။